Merry Christmas ba. Kulo Natana Sena Kuni ye. Nick Gong Lu Gong Ken Chain. Natana set Dong Gugu, Yalu Yau Ken, Pinet a Chinka the Miyama. Chingama Chavala. Bigger and Nicka Dengulo no Sesaga Pio Queen Yadira. Ku Chain did the Diane is there. Kutka Taman Biro, Dillo Queen Yi Yabiane, Piatkin Chizo Chimamare. Dine. This is Lima Power Boatwe, Copy Care Kama. Nalongane Kanzajego Sisi Giro, Lolola, Pinne Kanzajeka, Sewing Pupanjin Pipare. A genotra sewing pupanate, the Chatu Miatra sewing pupanjin pipare. Rodi Kanzajeka, Totu Pinne Damahopene, E. Yimawalu Pitamahopene. The Zontiel Tho, too. A Nezontiel Tho, too. A goody video lego cheated too. ကျွန်တော်ရဲ့ဝင်ငှားခြင်းကိုနားထောင်နေသူတယောက်ကဒီခန်းစားချက်မျိုးရှိနေနိုင်တယ်လို့เนาะအတွေ့အကြုံရဝိညာဉ်တော်ကဒီလိုလှုပ်လှုပ်တယ်ဆိုတာကိုအချိန်ချင်းကြုံရတဲ့အခါမှာတမန်ကျမ်းစာနဲ့ဒီနေ့ခရစ်စမတ်အကျိုးအားပေးလို့ပါတယ်နံပါတ်1ကျမ်းချက်ကဖိလိပ္ပိဩဝါဒစာခန်းကြီး၄အငယ်6ဖြစ်ပါတယ်အဘယ်အမှုကိုမျှစိုးရင်ခြင်းမရှိဘဲ အရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွာဆုတောင်းပတနာပြုသောအခြင်းတင်တို့တောင်းပန်လိုသောအရာများတို့ကိုဖျားသခင်အားကြားလျှောက်ကြလောအခုလိုစိုးရင်ပူပန်ပြီးတော့မှဟလာထိတ်လန့်နေတာလည်းဖြစ်နိုင်တယ်အနာဂတ်ကိုကြိုတွေးတိုင်းပူပန်ခြင်းကပဲစိုးမိုးနေတဲ့အနေထားဖြစ်နေပါကတမန်ကျမ်းစာက ဘာလို့ရမလဲဆိုတာကိုဖော်ပြထားတယ်အဘယ်အခုအဘယ်အမှုကိုများမစိုးရင်ပဲအရာရာ၌ကျေးဇူးတော်ကိုချီးမွမ်းခြင်းနှင့်တကွာဆုတောင်းပတနာပြုသောအခြင်းတင်တို့တောင်းပန်လိုသောအရာများတို့ကိုဖျားသခင်အားကြားလျှောက်ကြလောထို့သို့ပြုလျင်အဘယ်သူမျှကြံ၍မမိနိုင်သောဖျားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်တင်တို့၏စိတ်နှလုံးတို့ကိုဆောင်းပါလိမ့်မည် ပူပန်ခြင်းစိုးရင်ခြင်းဆိုတာကညှင်းဆန်လို့မပြောက်သွားပါဘူးအတိမတ်မပြုတ်လို့မပြောက်သွားပါဘူးเนาะတခါလေကြားလို့ရှိရင်ယင်ဆိုင်ဖို့လဲအားမရှိတာတွေဖြစ်တတ်တော့လဲဒီနေ့တမန်ကျမ်းစာကတော့ဖျားသခင်စီကိုလာပြီးတော့မှဖျားသခင်ရှေ့မှာချထားဖို့ရိုးရိုးစကားပြေကျွန်တော်နားလည်တယ်လို့ပြောရလို့ရှိရင်အဲ့ဒီအခါမှာဖျားသခင်စီက လူကြံစီဝဲမမိနိုင်တဲ့ဝယ်လို့မရတဲ့ကောင်းကင်ပြည်မှာပြုလုပ်တဲ့ငြိမ်သက်ခြင်းနဲ့တင့်ကိုပိုက်ရမယ်ဆိုတဲ့ကတိတော်เนาะဒါကိုဖော်ပြထားခြင်းဖြစ်တယ်နောက်ကျမ်းချက်တစ်ခုကိုကြည့်တဲ့အခါမှာဘာတွေ့ရလဲဆိုလို့ရှိရင်တုတ်တန်ကြံခန်းကြီး3အငယ်9-6ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ကိုးစားလို့မချန်ထားပဲနဲ့လုံးဝစိတ်နှလုံးအကျွမ်းမဲ့ကိုးစားလို့ကိုးညံကိုအမိမပြုနဲ့ တော်လီရရနိုင်ထာဝရဘုရားကိုမျက်မှောက်ပြုလို့တို့ပြုလျင်တင်ဤလန်းခီးတို့ကိုပဲ့ပြင်တော်မူလိမ့်မည်တခါလေဒီလိုစိုးရင်ပူပန်ခြင်းလှိုင်းကရက်ထဲမှာရောက်နေရခြင်းကဖျားသခင်ကိုမိမိတကယ်ပဲလုံးဝအုတ်တုံဆက်ကအနံသာသလားဒါမှမဟုတ်လို့ရှိရင်တပိုင်းတစ်ပြက်ပဲအနံသာသလားဆိုတာကိုပြန်ပြီးတော့ကိုကိုကိုစာမေးပွဲစစ်တဲ့သဘောဒီစာမေးပွဲကို ပြန်ပြီးတော့အောင်ဖို့ဘုရားသခင်ကခွင့်ပေးတယ်လို့เนาะဒီလိုလဲခံယူလို့ရပါတယ်။တွားလီရရနိုင်ထာဝရဘုရားကိုမျက်မှောက်ပြုလို့ဆိုတော့ဘာလို့လို့ဘယ်နေရာတွားတွားဘယ်လိုဆုံးဖြတ်ချက်ချချအထူးသဖြင့်အခုအချိန်မှာဘုရားသခင်ကိုလုံးဝမျက်မှောက်ပြုပြီးတော့မှလုံးဝစိတ်နှလုံးအကျွမ်းမဲ့ကိုးစားဖို့เนาะပြန်အစပြုဖို့ဘုရားသခင်က second chance ဒုတိယပြီးအခွင့်ရေးပြန်ပေးတယ်ဆိုတာကိုနော်နားလေရပါတယ်နောက်ဆုံးကြမ်းကြက်အနေနဲ့ကတော့ဟေရှာနာဂတိကျမ်းခန်းကြီး50နဲ့4အငယ်16ကသင်တဖက်၌လှုပ်သောလက်နှင့်တစုံတစ်ခုမြအထမမြောက်ရလက်နှင့်လှုပ်တာတွေကြားမယ်လက်နှင့်လှုပ်တဲ့သတင်းတွေကြားမယ်အမျိုးမျိုးအသံတွေကြားမယ်သို့တော်လည်းဘာတစ်ခုမှအထမမြောက်ရသင်ကိုတရားတွေ့သောသူမြည်ဒီကအရှုံးခံရမည် ထာဝရဘုရားကြီးကျွန်တို့သည်ထိုးသောအမွေကိုခံရ၍ငါအကြောင်းဖြောင့်မတ်ရသို့ရောက်ကြရလိမ့်မည်ဟုထာဝရဘုရားမိန်တော်မူ၏ဘုရားသခင်ကပထမကျမ်းချက်နှစ်ခုမှာနော်
ဘလို့လုံဖို့နှီးပေးတယ်ဘလို့လုံရင်ဘလို့ဖြစ်မယ်ပြောတယ်ဒီနောက်ဆုံးကြမ်းချက်လေးကတော့အားလုံးကိုခြုံပြီးတော့ဘုရားသခင်ရဲ့ဂတိတော်ဖြစ်တယ်အဲ့ဒါကိုဒီနေ့ကျေးဇူးပြုပြီးခံယူပါအဲ့ဒါကိုဒီနေ့ကျေးဇူးပြုပြီးယုံကြည်ပါဒီနေ့ထိုကြမ်းချက်၃ချက်ကို Christmas အချိုလက်ဆောင်အနေနဲ့ပေးပါစီလို့အားလုံးကိုဖျားရှင်ကောင်းကြီးပေးပါစေကျေးဇူးတင်ပါတယ်